Alamak, mengapa DMC ya devotional si sengan ini alamu cuci barai? Jono di ni mah, masih ni gua mangmar itu nuk bodoh nengah wengah jemarai. Jono wengah jene campai kalau luka kanji ngah kange tikan ni ngade mah barai pidu ye ngah panjin cawne pada biro wengah jemarai. Jono pabja jemarai kange tima. Tengah yawa ka gendre aina mah jadu muzi lumiaru di piangki nuk bodoh yar gua natang cengah kuro nido wun tuun jazin tuen kana mah saido lin sengu minamui. พี่อาเก่งอ่ะยิ่งชุกขึ้นดอกกาเต้มาไปดูโรงงานพันเนี่ยอยากว่ายิ่งชุกขึ้นดอกกาย่อยย่อตัวแค่รับพี่เลยไอ้เช่นมาไปดูโรงงานบลูแค่จงจุนเนี่ยเช่นพี่เลยสมมติเช่นแต่เนี่ยโรงงานพันพี่เราแต่กล่าวมาไม่อยากเลยเช่นพี่บาร์ไปดูเยอะแต่ดาวชนุนเลยหลายจีเรียกมาตัวงานพันเช่นเนี่ยแบบตัวก็แต่ไม่ยอมจังหวะลูกแค่ตัวพี่บาร์เลยงานบลูพยายามเลยสุรากุตัวก็ตีช้าสุดที่ดาวตัวพี่เลยตัวมาตัวจงมีอะไรสิบาร์เลยงานกูเป็นเนี่ย
ောက်သွားခဲ့ပါတယ်အဲ့ချိန်မှာယေရှုခရစ်တော်ကအဲ့ဒီနေ့မှာယပေတိကိုသွားပြီးတော့တွေးခဲ့တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့သက်တာတဲ့မှာကျွန်တော်သက်တာတဲ့မှာအတွေ့အကြုံအများကြီးရှိပါတယ်เนาะဖခင်နဲ့ပတ်သက်တဲ့အရာဖြစ်လုပ်ငန်းနဲ့ပတ်သက်တဲ့အရာဖြစ်ကျွန်တော်အတွေ့အကြုံအများကြီးရှိကောင်းရှိနေမယ်တခါတည်းမှာကျွန်တော်ကိုเนาะစူးစမ်းပြီးတော့လုပ်ခဲ့တဲ့အရာအများကြီးရှိတယ်ဒါပေမဲ့ဖခင်ကပေတိကိုစားပြီးတော့ခေါ်တဲ့နေ့ကပဲအချိန်မှပြောဆိုရင်သူကိုယ်တိုင်စူးစမ်းလို့မရတော့တဲ့အချိန်ငါဆိုတဲ့တည်သွားတဲ့နေ့ငါဆိုတဲ့ငါစူးစမ်းမှရမယ်ငါလုံနိုင်တယ်ဆိုတဲ့ငါတည်တဲ့နေ့မှာယေရှုခရစ်ကပေတိကိုစားပြီးတော့ခေါ်ခဲ့တာဖြစ်တယ်ဒါကြောင့်မို့ကျွန်တော်ဘုရားမှာငါဆိုတဲ့တည်တဲ့နေ့ဟာဘုရားခင်တင့်ကိုစားပြီးတော့အသုံးပြုလို့ရမယ်နေ့ဖြစ်တယ်ဆိုတော့ကျွန်တော်တိဖို့ရည်ကြီးတာဖြစ်တယ်ဒါကြောင့်တစ်ခါတည်းမှာကျွန်တော်ကအတွေ့အကြုံအများကြီးလိုအပ်ပါတယ်ကျွန်တော်ရဲ့လုပ်ငန်းတွေမှာအမှုတော်လုပ်ငန်းနဲ့ပတ်သက်ဖြစ်အတွေ့အကြုံအများကြီးကျွန်တော်လိုအပ်ပါတယ်ဒါပေမဲ့တစ်ခါတည်းမှာကျွန်တော်အတွေ့အကြုံနဲ့ပဲသွားလို့မရဘဲနဲ့ဘုရားခင်ရဲ့စကားအပေါ်မှာကျွန်တော်သွားလာမယ်ဆိုလို့ရှိရင်ပို့ပြီးတော့အောင်မြင်မယ်ဆိုတော့ကျွန်တော်မြင်တွေ့ရတာဖြစ်ပါတယ်။ဒါကြောင့်ပေတုဟာငါဆိုတဲ့ငါဖတ်ငါလုပ်ရင်ရတယ်ငါဘလို့ငါဖတ်ရင်ရမယ်ဆိုတော့ငါကိုစူးစမ်းလို့မရတဲ့အချိန်မှာယေရှုခရစ်တော်တွေ့တဲ့အချိန်မှာယေရှုခရစ်တော်ကသူ့ကိုနီးလမ်းပေးတဲ့နောက်ပိုင်းမှာသူကငါကိုများစွာကိုဖမ်းမှုတဲ့သူဖြစ်ခဲ့တာဖြစ်တယ်။ဒါကြောင့်သူ့ဘဝမှာတခါမှမဖမ်းမှုတဲ့ငါတွေဘယ်အချိန်မှာရပြီးတော့စပြီးတော့ဖမ်းရတယ်ဆိုလို့ရှိရင်ယေရှုခရစ်တော်ပြောတဲ့စကားအပေါ်မှာသူကယုံကြည်ခြင်းနဲ့ပိုက်ကုံကိုချလိုက်နေကစပြီးသူကငါများစွာကိုဖမ်းတဲ့လူတစ်ယောက်ဖြစ်လာခဲ့တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဘဝမှာနော်ဒီမှာရှိတဲ့ညီကိုမမလေးကျွန်တော်ခွန်အားပေးခြင်းနဲ့အရာဘာလဲဆိုလို့ရှိရင်ကျွန်တော်ဘုရားမှာငါဆိုတဲ့အရာတွေကျွန်တော်များနေလို့မရောက်ဖြစ်တယ်။ဘုရားခင်အမှုတော်မှာဖြစ်ဖြစ်မေလိုကန္တမြို့မှာပဲကျွန်တော်ပါဝင်စက္ကငါဆိုတဲ့အရာများလို့ရှိရင်ဘုရားခင်ကျွန်တော်ကိုကြီးမားစွာအသုံးပြုလို့မရဘူးဖြစ်တယ်။ကျွန်တော်တက်တာမှာငါဆိုတဲ့အတ္တတွေကိုကျွန်တော်ဖယ်ထားပြီးတော့နှိမ့်ချခြင်းနဲ့ဘုရားခင်စကားပေါ်မှာကျွန်တော်ကယက်တည်မယ်ဆိုလို့ရှိရင်ကျွန်တော်ကများစွာသောငါတွေကိုဖမ်းတဲ့သူတယောက်ဖြစ်လာမှာဖြစ်တယ်။ဒါကြောင့်ပေတုဆိုတဲ့သူကအတွေ့အကြုံအများကြီးရှိတဲ့လုံနိုင်တဲ့သူအများကြီးရှိတဲ့သူဟာစိတ်အားကြီးတဲ့သူဖြစ်တယ်နော်တနည်းအားဖြင့်နော်ဒီကျမ်းစာကိုကျွန်တော်လေ့လာကြည့်မယ်ဆိုလို့ရှိရင် तू ကငါ့ကိုမရမချင်းဖမ်းတဲ့သူတယောက်ဖြစ်တယ်ဆိုတော့ကျွန်တော်မြင်တွေ့ရတာဖြစ်တယ်။ပြန် तू ဟာစူးစမ်းအားထုတ်တော်သူဖြစ်တယ်ဆိုတော့ကျွန်တော်မြင်တွေ့ရတာဖြစ်တယ်။တော့ဖယားခင်ကပေတုကိုခေါ်တာလကားခေါ်တာမျိုးဖြစ်တယ်။သူ့မှာစူးစမ်းအားထုတ်ခြင်းနဲ့စိတ်ဆန္ဒပြင်းပြတဲ့စိတ်ဆန္ဒအများရှိတော့ပုံပုံဖြစ်တော့ကြောင့်ဖယားခင်သူ့ကိုခေါ်တာဖြစ်တယ်။ဒါကြောင့်ကျွန်တော်ဘုရားမှာဖယားခင်အသုံးပြုလို့ရဖို့ရန်အတွက်နံပါတ်1ငါဆိုတဲ့အတ္တလေးကျွန်တော်ဖယ်ထားဖို့ရည်ကြီးတယ်။နံပါတ်2စူးစမ်းအားထုတ်ခြင်းဆိုတဲ့ passionate ကျွန်တော်တို့တက်တာတွေမှာရှိဖို့ရန်အတွက်ဖြစ်တယ်အာမင်ဒါကြောင့်ကျွန်တော်တို့ဘုရားမှာဒီအချက်နှစ်ချက်ကိုကျွန်တော်ကောင်းကြီးရမယ်လို့ယုံကြည်တယ်ပြီးသွားလို့ရှိရင်နံပါတ်3ကပါဆိုရင်နာခံခြင်းဖြစ်တယ်ပေတုကယေရှုခရစ်တော်ကသူ့ကိုလာပြီးတော့ပြောတဲ့အခါမှာယင်းနဲ့ညာကိုရွှေ့ပြီးပိုက်ကုံကိုချလို့ပြောတဲ့အခါမှာပေတုအနေနဲ့မေးခွန်းထုတ်ဆရာအများရှိတယ်ဟောဒီလူကဘာပုံကိုမဟုတ်လို့လဲ तू ကငါဖမ်းတဲ့ပုံကိုတရားမဟုတ်လို့လားငါ့ကိုဆရာကြီးလို့ရအောင်ဆိုပြီးတော့ तू ကမေးခွန်းမထုတ်ဘဲနဲ့ယေရှုပြောတဲ့စကားကိုရောပြောတဲ့စကားကိုလုံးကြည့်မယ်ဆိုတဲ့တက်တာသူ့တက်မှာနာခံခြင်းနှိမ်ချခြင်းနဲ့နာခံခြင်းရှိတဲ့အတွက်ကြောင့်မို့သူဟာလူကိုဒီနေ့ငားများစွာကိုဖမ်းတဲ့လူကြောက်ဖြစ်လာခဲ့တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တက်တယ်မှာနံပါတ်3အချက်ကပါဆိုနာခံခြင်းဆိုတဲ့အရာရှိဖို့ရအတွက်ဖြစ်တယ်။အာမင်။ဒါကြောင့်ကျွန်တော်မှာနာခံခြင်းဆိုတဲ့အတိတ်ပဲလေးကအနှစ်ဖွင့်ပြချက်ကိုကျွန်တော်ရန်သဘောကျတယ်။ဆရာကြီးလည်းအများအားပြောတယ်နာခံခြင်းဆိုတာနိုင်ရင်လည်းခံရမယ်တဲ့။အာမင်။ဒါကြောင့်ကျွန်တော်မှာနာခံခြင်းဟာနောက်ခါတည်းမှာနာခြင်းလည်းလို့ခံစားပေမယ့်အဲ့ဒီကကောင်းကြီးမင်္ဂလာဖြစ်ဖို့ရန်အတွက်ဖြစ်တယ်။ဒါကြောင့်ကျွန်တော်ဘက်မှာကျွန်တော်ဒီနေ့မှာဒီမှာရှိတဲ့ညီကောင်မမလေးကျွန်တော်ဝင်ငါချင်တဲ့အရာအချက်၃ချက်လေးကပါလဲဆိုလို့ရှိရင်နံပါတ်၁ကျွန်တော်ဘုရားမှာငါဆိုတဲ့အတ္တငါလုံနိုင်တယ်ငါတော်တယ်ငါတက်တယ်ငါမှာ experience ရှိတယ်အဲ့အရာတွေကိုကျွန်တော်ကဖယ်ထားပြီးတော့ဖယားရဲ့စကားပေါ်မှာကျွန်တော်ကဒီနေ့ယုံကြည်ခြင်းနဲ့ဒီနေ့ဖယားကိုမိခိုးဖွင့်ရန်အတွက်ဖြစ်တယ်ဆိုတော့ကိုနံပါတ်၁ကျွန်တော်ပြောပြချင်တာဖြစ်တယ်နံပါတ်၂ကပါလဲဆိုလို့ရှိရင်
ဖျားနဲ့ပတ်သက်ပြီးတော့တောက်လောင်တဲ့စိတ်ဆန္ဒဖြစ်တယ်ဖျားခင်အတွက်ဘာမဆိုလို့မယ်ဖျားခင်ဘာပဲခိုင်းခိုင်းတောင်းကြကြပြားကြကြဖျားခင်ခိုင်းနေနေမှာငါအကောင်းဆုံးလို့မယ်ကြိုးစားအားထုတ်ခြင်းနဲ့စိတ်ဆန္ဒရှိမယ်ဆိုလို့ရှင်ဖျားခင်ကျွန်တော်ကတုံ့ပြုမှာဖြစ်တယ်နံပါတ်3ကျွန်တော်ဘုရားမှာနာခံခြင်းတသက်တာရှိမယ်ဆိုလို့ရှင်ကျွန်တော်ကဒီနေ့လူကိုများစွာဖမ်းတဲ့သူတယော
na khan chin tat ta shi do tu chaung tat ta phit do chaung kit de da chaung chuno bwa ma di a che tong che ko chuno ga no chuno tat ta le ma pyu su phwe yang cho chuno di ma shi de nyu ko ma ma le chuno khon a pe chin na phit de da chaung chuno tat ta le ma phaya khin ko mi kho phu lo at de phaya ye saka ko chuno na taung phu lo at de phaya ne pat tat pi lo mya ran sait a chi swa ne chuno ga လုံဆောင်ဖို့ရံအတွက်အရေးကြီးတယ်ဘယ်ရောင်ဆိုအကောင်းဆုံးလုပ်ချင်တဲ့စိတ်ဆန္ဒကျွန်တော်ကရှိဖို့ရံအတွက်ဖြစ်တယ်ဆိုတော့ဒီမှာရှိတဲ့ညီကိုမမလေးကျွန်တော်ခွန်အားပေးချင်တာဖြစ်တယ်အရောက်ချင်းဆိုင်ကိုဖျားရှင်ထူကောင်းကြီးပေးပါစေ။